အားလုံးပဲမင်္ဂလာပါကျွန်တော်လည်းတူArabic စာလေးလိုက်ရအောင်ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်တယောက်တွေ့တဲ့အခါမှာမိတ်ဆက်လို့ရမယ်မိတ်ဆက်စကားလေးတွေပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့တွေ hi hello ဘယ်လိုပြောမလဲ ahlan wa sahlan ဘယ်လိုပြောလို့ရတယ်အတူကောဆိုရင်ကျွန်တော်တို့တွေ ahla အတူမျိုးက marhaban okay ကျွန်တော်ပြန်ပြောပြမယ်နော် ahlan wa sahlan ahla marhaban ဒါဒီ hi တို့ hello တို့ပြောတာပေါ့နော်အဲ့မှာကျွန်တော်တို့အစ္စလာမ်တွေအချင်းချင်းတွေ့ရင်နှုတ်ဆက်တဲ့အခါမျိုးမှာ assalamu alaikum အဲ့လိုနှုတ်ဆက်လို့ရတယ်။ပြန်ဖြေတဲ့သူကကြတော့ wa alaikum salam လို့အရှိဖြေမယ်ဆိုရင် wa alaikum salam wa rahmatullahi wa barakatuh ပြီးကျွန်တော်တို့အချင်းချင်း how are you မင်းနေကောင်းလားအဲ့လိုမေးတဲ့အခါမျိုးမှာဆိုရင် kif halik ဟုတ်ပြီနော်ကျွန်တော်တို့ကပြန်ဖြေမယ်သူတို့မေးတဲ့ဟာ I'm fine ငါနေကောင်းပါတယ်ဆိုရင် ana bikhair ana bikhair okay နောက်တစ်ခုကကြတော့ကျွန်တော်တို့တွေ where are you from အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်ရလာတာလဲဟုတ်ပြီနော်အဲ့ဒါဆိုရင် enter min when enter ဆိုတာ you min from when ဆိုတာ when နဲ့တူတူပဲ enter min when နောက်ဗီဒီယိုမှာကျွန်တော်အသေးစိတ်ကျွန်တော်အဲ့ဒါတွေတင်ပြမယ်ပေါ့နော် okay အဲ့လိုမေးလာပြီဆိုရင်ကျွန်တော်ဘယ်လိုပြန်ဖြေလို့ရလဲဆိုတော့ I am from Myanmar မြန်မာလာတယ်ဆိုရင် Ana min Myanmar ဒါပဲ Ana min Myanmar okay နောက်တစ်ခုwhere do you stay မင်းဘယ်မှာနေလဲဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုမေးလို့ရလဲဆိုတော့ when sakin okay အဲ့ဒီကြရင်ကျွန်တော်တို့ကကိုနေထိုင်နေတဲ့နေရာပေါ့နော်အခုလောလောဆယ်ကိုဒီဘာရောက်နေလဲဆိုရင် Ana sakin Dubai ကိုအခုလောလောဆယ်ကတာရောက်နေတယ်ဆိုရင် Ana sakin Qatar အဲ့လိုဖြေလို့ရ okay နောက်တစ်ခုကကြတော့ကျွန်တော်တို့တွေ what's your age မင်းရဲ့အသက်ကဘယ်လောက်လဲ Kam Amarak Kamကကြတော့ how many how much ကျွန်တော်ဈေးဝယ်ရနေရမှာလဲကျွန်တော်သုံးတယ်ပေါ့နော် Kam ဆိုရင်ဒါဘယ်လောက်လဲ Kam hada ဒါဘယ်လောက်လဲဟုတ်ပြီနော်ဒါကတော့ကျွန်တော်ကျုံးလို့ပြလိုက်တာပေါ့နော် Kam ရဲ့အသုံးအနှုန်းလေးနော်အဲ့ဆိုရင် Kam Amarak မင်းအသက်ဘယ်လောက်လဲအဲ့ရှင်ကျွန်တော်ဘယ်လိုပြန်ပေးမလဲ Amri 25 ငါဒီအသက်25နှစ် my age is ဆိုရင် Amri လို့အသုံးပြုလို့ရဟုတ်ပြီနော်ကိန်းဂဏန်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ဗီဒီယိုတွေမှာကျွန်တော်ထပ်တင်ပေးပါမယ်နော် okay နောက်တစ်ခုဆက်သွားရအောင်နောက်ဆုံးတစ်ခုအနေနဲ့ what's your name မင်းနာမည်ဘယ်လိုခေါ်လဲ what's your name အဲ့ဒါဆိုရင်ဘယ်လိုမေးလို့ရလဲဆိုတော့ma ismuk တချို့ကကြတော့ ma ismak အဲ့လိုအသုံးပြုတာရှိတယ်ပြီးတော့မှ female နဲ့ male နဲ့ဟိုဟာတွေလည်းရှိတယ်ဒါအသေးစိတ်ဗီဒီယိုတွေကျွန်တော်နောက်ပိုင်းကြရင်တေချာလေးတင်ပေးပါမယ်เนาะအခုကဒီတိုင်းနားလည်အောင် sharing လုပ်တဲ့သဘောပဲเนาะ okay အဲ့ဒါဆိုရင်ပြန်သွားမယ်ဆိုရင် what's your name ဆိုရင် ma ismak အဲ့လိုပြန်ဖြေ okay အဲ့လိုမေးရင်ဘယ်လိုပြန်ဖြေမလဲဆိုတော့ it's me my name is me နောက်ကနေပြီးတော့ကိုယ်နာမည်ထည့်လိုက်အားလုံးပဲအဆင်ပြေကြပါစေနောက်ဗီဒီယိုမှာပြန်တွေ့ရအောင်